ဒီမိုကရေစီခေါင်းဆောင်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်အန်အန်ဒီပါတီဟာရွေးကောက်ပွဲရဲ့နီးကပ်လာတာနဲ့အမျှမဲဆွယ်စည်းရုံးမှုတွေကိုနိုင်ငံအနှံ့အရှိန်မြင့်လှုပ်ဆောင်နေပါတယ်။ဒေါက်တာမေဝင်းမြင့်ပါဝင်နဲ့မယန်းကုံမြို့နယ်ကိုယ်စားလှယ်လောင်းတွေကလည်းကာကြီးကားငယ်အတွေ့အတွင်းနဲ့မြန်မြန်ဆန်ဆန်ကိုစီယုံရေးဆင်းနေကြတာပါ။ဖန်ကိုးရကိုးစင်နဲ့2010နှစ်က
ထောက်ကွက်ခွေးစစ်တုံးကတော့ဒါပြည်ပြည့်ရလုံကထောက်ကွက်ဆက်ဆက်ရှိပါเนาะအပြောင်းလဲကိုလူရှင်လို့တော့တပါးဒီစနစ်အောက်လုတ်ဖို့အတွက်เนาะသူကကိုယ်လုံးဆန္ဒတွေပြခဲ့ကြတယ်ဟိုစံထုတ်ဖို့ခဲ့ကြတာပေါ့2003နှစ်မှာလဲเนาะအန်ဂျူလည်းသူကဒါပြည်ပြည့်ပြည်ပြည့်ခဲ့တာပါပဲเนาะအခြေခံမှာလဲကျတော့နည်းနည်းလေးဟိုမီးမျိုးစုံနဲ့အန်ဂျူပြည်သူနဲ့ဖွဲ့ခြားဆက်ဆံလို့အနေနဲ့အ
ည်းရည်လားမကောင်းဝင်ညှို့မှူးမှုတာဒါတွေဖြစ်နေလဲဆိုကျမတို့ရဲ့အနာဂတ်ကလေးလေးတွေရဲ့ကျန်းမာရေးထိခိုက်ပြီးတော့သူတို့ရဲ့ဖွံ့ဖြိုးတိုးတက်မှုအားအလွန်တရာမှလေးပါနေတာဒါကြောင့်မို့လို့ကျမအယူဆုံးလုပ်ချင်တာကရန်ကုန်တိုင်းသားအစိုးရဖွဲ့စည်းနိုင်ခဲ့ပြီဆိုရင်ကျမအယူဆုံးလုပ်ချင်တာကစီရင်ကဏ္ဍဖြစ်ပါတယ်ကျမကတော့တရားရဂိုင်တော့လုပ်ပေးနိုင်အောင်ကျမခံပေးချင်တာစီဝါရေးလူမှုရေးစတဲ့ကဏ္ဍအသီးသီးမှာပါတီကချမှတ်ထားတဲ့မူဝါဒလမ်းစဉ်တွေအတိုင်းအစွမ်းကုန်အကောင်အထည်ဖော်သွားမယ်ဆိုတာကိုအခုလိုပြောပြခဲ့ပါတယ်ကျွန်တော်အနေနဲ့စီးပွားရေးလူမှုရေးပညာရေးသက်ဆုံကဖွံ့ဖြိုးတိုးတက်ရေးအတွက်ပြည်သူတွေရဲ့ဘဝတိုးတက်လာရေးအတွက်အထူးသဖြင့်စီးပွားရေးကဏ္ဍတွေပေါ့နော်အဲ့လိုတိုးတက်လာရေးအတွက်ကိုကျွန်တော်တို့ပါတီကချမှတ်ထားတဲ့အမူအရလုပ်ငန်းစဉ်များနဲ့အညီကျွန်တော်တို့အစွမ်းကုန်ပြုမှတ်ဆောင်ရွက်သွားမယ်လို့အဲ့လိုပဲကျွန်တော်ကတိပေးထားပါတယ်